ညဝရီမျိုးကိုတော်လန်ရေးပူပေါင်းတပ်ဖွဲ့တိုက်ခိုက်လာပါကနေချားဆောင်တဲ့အနေနဲ့ခုခံမယ်လို့ကရင်တစ္ဆာဖောက်အဖွဲ့နေချားဆောင်တဲ့အကြမ်းဖက်ဗိုလ်မှူးကြီးစောချစ်သူကနေ့စဉ်ကရင်သတင်းမြန်မာပိုင်းအစီအစဉ်ပြောပါတယ်။အနီးဆက်ဆုံးနေချားစီကိုကျူးကျော်မှုတွေမရှိအောင်အခက်ခဲဆိုတာလဲဟိုစစ်တပ်ဘက်မှမဟုတ်ပါဘူး။လနကံဖွဲ့စီရောအရဖာနေရောအခက်ခဲမှာကြုံနေရတာပဲကျွန်တော်တို့ပြောရမယ်ဆိုရင်တော့အခုကျွန်တော်တို့နဲ့ဂျာဆော့တာဆိုတာလဲကျွန်တော်တို့ရဲဘော်တွေဖြစ်လာတဲ့ခါကျတော့လဲကျွန်တော်တို့ရဲဘော်တွေဟာလနကံစိတ်အနေနဲ့တရားဝင်ဖြစ်သွားတဲ့ခါကျတော့လဲဟိုစီကံပန်းဆန်ရအခက်ခက်ခက်ခဲဖြစ်တာပေါ့ဗျာကျွန်တော်တို့အနီးဆက်ဆုံးကျွန်တော်တို့ကရင်ပြည်နယ်မှာကျွန်တော်တို့ရဲ့စစ်တီရဲ့လှုပ်ရှားနိုင်တဲ့နေရာကျွန်တော်တို့ကတော့ဟိုပါတမတော်သားပုံစံလိုမျိုးပါပဲကျွန်တော်ခံယူတာတမတော်သားတယောက်ပါပဲဟိုရှစ်တိတယောက်အနေနဲ့ကျွန်တော်တို့အများနဲ့အဲ့ဒီခံယူချက်ကိုကျွန်တော်တို့မှာရှိပါတယ်အရာရာအလုံးကိုတမတော်ပူပေါင်းတယ်လက်တွဲတယ်ကျွန်တော်တို့ PDF လည်းကျွန်တော်တို့ဟိုပါသိရမယ်နားလည်ရမယ်ကျွန်တော်ခံယူတာတမတော်သားသူ့ရဲ့အခက်ခဲကိုကျွန်တော်တို့ရဲ့အခက်ခဲပါပဲလို့အဲ့ဒါကျွန်တော်တို့ရဲ့ PDF ရဲ့ခံယူချက်ပါတပန်တနိုင်ကျွန်တော်တို့ရဲ့ဟိုပါနိုင်တော့အထက်ကပေးအားတဲ့တောင်းဝန်လုံချိုရဲ့ဘန်းကိုစောက်စောက်ပေးတယ်ကျွန်တော်တို့ရဲ့တမတော်သားအခက်ခဲနိုင်ငံတော်တချို့လက်လမ်းမမီတဲ့နေရာတချို့သောနိုင်ငံတော်နဲ့အဆက်အသွယ်မရှိတဲ့ဒေသမျိုးအမြင်မတူစိတ်ဝန်ကွယ်မှုကြောင့်ကိုဒုညီကိုချင်းချင်းပြန်လဲတက်ခတ်ခတ်ကြတာတို့အဲ့ဒါမျိုးတော့ရှိတာပေါ့နော်ကျွန်တော်လိုချင်တာတမတော်သားတယောက်ပါပဲကျွန်တော်တို့အထက်ကနေပေးအားရတဲ့တာဝန်ကိုကျွန်တော်တို့စစ်တီအနေနဲ့အဲ့ဒီစစ်မြေမှာဟိုသွားပြီးတော့တာဝန်ထမ်းဆောင်တဲ့ခါကျတော့တခါတရံနားလည်မှုပြည့်ဝမရှိတဲ့အချို့အဖွဲ့ငယ်တွေပေါ့နော်ဒါပြည်ပကအနေငယ်ကျွန်တော်တို့တမတော်ရဲ့စီကံအတန်းပါပဲကျွန်တော်တို့ကနေကြဆောက်တာလဲတမတော်ကကွယ်ဦးစီးချုပ်အောက်မှာနေတဲ့ဖွဲ့ပါပဲကျွန်တော်တို့ဟိုပေါ့စစ်အမြန်တမ်းလက်ကျင့်ရမယ်ကြုံရတမနစ်တဲ့တစ်ချိန်တည်းပူညီပေးနိုင်ရမယ်အဲ့ဒါကျွန်တော်တို့အနေကြဆောက်တာရဲ့အဲ့ဒါအထက်ကပေးထားတဲ့တာဝန်ပါတကယ်ကိုညီကိုရင်းမမသိပဲသတ်နိုင်အောင်တန်းနိုင်အောင်အပြုတ်ချနိုင်အောင်နီလန်းမျိုးစုံစူးစမ်းနေအခုချိန်မှာကျွန်တော်တို့ညီကိုချင်းချင်းဖြစ်တဲ့ကိစ္စကျွန်တော်တို့နဲ့ကြဆောက်တာအနေနဲ့ကတော့တမတော်သားလိုအပ်ရင်တော့ကျွန်တော်ဝမ်းဝန်းကူညီပေးမယ်အနီးဆက်ဆုံးကျွန်တော်တို့စစ်သားရဲ့တာဝန်ဘာဖြစ်လို့ကျွန်တော်တို့တက်ပွင့်ဝင်ရသလဲကျွန်တော်တို့လက်နဲ့ကန်ပြီးတော့တက်ပွဲဝင်တာပါကြောင့်လေကျွန်တော်တို့လက်နဲ့ကန်ပြီးတော့တက်ပွဲဝင်ရောက်ခဲ့တာအဲ့ဒီမြစ်စောကနေဖြစ်ပေါ်လာပြီးတော့ TKP ဘောက TKP ဘောကလည်းကြီးရွယ်ပြီးတော့ဒါကန်ယူနဲ့ကျွန်တော်ပြန်တက်တာကျွန်တော်တို့ကန်ယူနဲ့ပြန်တက်ပြီးတော့ TKP ဘောကနေကရင်ပြည်နယ်နဲ့ကြာဆော့တာနဲ့ကြာဆော့တာအဆင်ကူပြောင်းလာတဲ့ခါကျတော့လေကန်ယူနဲ့ကျွန်တော်ပြန်တက်တာတမတော်နဲ့လက်တွဲပြီးတော့ဝင်ပြီးတော့ဟိုနိမိစိုးမိုးရေးလုံချိုရေးဘန်းကိုဝင်ကူတာအဲ့ဒါကိုကျွန်တော်တို့အခုအချိန်မှလည်းကံယူနေမရှိတော့ဘူးကျွန်တော်တို့မဖြစ်ဖြစ်အောင်စူးစမ်းပြီးတော့ကံယူနေကျွန်တော်ပြန်တက်တာကျွန်တော်ရဲ့အနာကဖြတ်လေဖြတ်ပြောစရာမလိုပါဘူးအားလုံးသိပါတယ်တော်လန်ရေးစီရေးအချိန်မြင့်တက်လာလို့နေ जा ဆောင်တက်ကိုပါထိခိုက်လာရင်တော့ကရင်ချင်းချင်းပြန်လေတိုက်ခိုက်ရမယ့်အလုံမျိုးခုခံရမှာပဲလို့ဘူမှုကြီးစောချစ်သူကပြောပါတယ်တကယ်လို့များတော်လန်ရေးအချိန်မြင့်တင်လာရင်ဒီထက်ပိုပြီးတော့လှုပ်လာရင်တော့မြဝရီမျိုးကိုခုခံဖို့ကျွန်တော်ပြည်သူကိုလည်းသတိပေးထားပြီးသားလေဟုစောချစ်သူကပြောပါတယ်ကရင်ချင်းချင်းမတိုက်ခိုက်ဖို့နဲ့မြဝရီမျိုးတည်ငြိမ်ပြီးစီးပွားရေးတွေပုံမှန်လည်ပတ်ဖို့အတွက်သက်ဆိုင်ရာအဖွဲ့အစည်းမှတာဝန်ရှိသူတွေနဲ့လည်းဆွေးနွေးတာလည်းရှိခဲ့တယ်လို့ဆိုပါတယ်တော်လိုင်းရေးတပ်ဖွဲ့တွေကတော့မြောက်ရီမျိုးကိုတိမ့်ဖို့တော့စူးစမ်းတာပေါ့စောချစ်သူကပြောပါတယ်မြောက်ရီမျိုးကိုတိုက်ခိုက်တိမ့်ပိုက်တာမလုပ်ဖို့ကရင်တက်မတော်စစ်ဦးစီးချုပ်ဗိုလ်ချုပ်ကြီးစောကျော်နီနဲ့လည်းတွေ့ဆုံဆွေးနွေးခဲ့တာရှိတယ်လို့စောချစ်သူကဆိုပါတယ်သူတို့အကြီးအကဲနဲ့ဗိုလ်ချုပ်ကြီးစောကျော်နီနဲ့ရောတွေ့ဆုံပါတယ်ကရင်အချင်းချင်းတိုက်ကြတာနှစ်ပေါင်း30လောက်ရှိပြီးကျေးဇူးပြုပြီးတော့နားလည်မှုအပြေအဝါရှိဖို့သူစည်းကိုစီတော့ရှိဖို့လိုတယ်ဟုဘိုးချစ်သူကပြောပါတယ်။ကရင်နေချားဆောင်တက်အသွင်ပြောင်းချိန်ကစပြီးယခုချိန်ထိမြန်မာတပ်မတော်ညွှန်ကြားချက်ဖြင့်မြောက်ရီမျိုးလုံးကြုံရေးအတွက်တာဝန်ယူထားတာဖြစ်ကြောင်းစောချစ်သူကဆိုပါတယ်။ယခုလိုပြောဆိုမှုသည်ဘိုးချစ်သူနှင့်ဩဇာညောင်းသည့် KNU ထိပ်ပိုင်းကောင်းတချို့နှင့်ယင်းနှီးမှုကိုထင်ဆက်စေပြီးကိုကျိုးစည်းဝါးတွေကိုစီရှိနေတယ်လို့ကရင်လက်နက်ကိုင်အဖွဲ့နှင့်နှီးဆက်သည့်တရင်ရေးမြစ်တချို့ကဆိုပါတယ်။ကရင်တစ္ဆာဖောက်စောချစ်သူနှင့်ဗိုလ်ချုပ်ကြီးစောကျော်နှင့် KNU တပ်မဟာ9တပ်မဟာမှူးဗိုလ်မှူးချုပ်ဖောတို့အပါအဝင်တပ်မဟာ9ကောင်းဆောင်တချို့နှင့်ရင်းနှီးရဲ့ဆက်ဆံရေးရှိနေသေးပဲလို့သတင်းရင်းမြစ်ကဆိုပါတယ်။ဒါအပြင်ဗိုလ်ချစ်သူသည် KNU ဗဟိုကောင်းဆောင်ဟောင်းတချို့နှင့်အကြမ်းဖက်စစ်ကောင်စီအတွက်တာဝန်ထမ်းဆောင်ပေးနေသည့်ဗဒိုမန်းငိန်မောင်နှင့်လည်းရင်းနှီးတယ်လို့ဆိုပါတယ်။ကရင်လက်နက်ကိုင်အဖွဲ့ဖြစ်တဲ့ကရင်ငင်းကျဲရေးကောင်စီနှင့်ဒီမိုကရေစီအကျိုးပြုကရင်တပ်မတော်နယ်လေဗိုလ်ချစ်သူကဆက်ဆံရေးကောင်းရှိတယ်လို့ဆိုပါရယ်
ညဝရီမြို့နယ်ဇက်စီပွားရေးအပြင်ညဝရီမြို့နယ်အတွင်းရှိကာစီနိုလောင်းကစားရုံနှင့်ကြားဖြတ်လုပ်ငန်းကိုထိခိုက်စေမည်အဖြစ်မျိုးကိုစောချစ်သူအဖြစ်မခံဘူးလို့ဆိုပါတယ်။တစ္ဆာဖောက်ဖွဲ့စောချစ်သူကပြပြတတာပြောဆိုလိုက်တာဟာအကျန်းဖက်စစ်ကောင်စီဘက်ရည်တည်နေတယ်လို့ကရင်တိုင်းဒေသကြီးလေးလာသူတချို့ကတုံ့တက်ပါတယ်။ တော်လန်ရေးတပ်ဖွဲ့များမြောက်ရီမြို့မှပြန်ဆုတ်ခွာစေပြီးအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ကိုပြန်ခေါ်လာတာဟာစောချစ်သူရဲ့ရည်တည်ချက်ကိုထင်ရှားစေတယ်လို့လေးလာသူတွေကဆိုပါတယ်။ဒေါနာတောင်ပေါ်မွေးမြူရေးဆောင်အနီးရှိအကျန်းဖက်စစ်ကောင်စီစစ်ကြောင်းအားအမှတ်30တပြူဟာလက်အောက်ခံငကားဖြူစစ်ကြောင်းကြားဖြူစစ်ကြောင်းတပ်ဖွဲ့နှင့်ပူးပေါင်း၍ အကျန်းဖက်စစ်ကောင်စီတပ်သားများလက်နက်ကြီးထိမှန်ပျက်စီးခဲ့သည်ဟုကြားဖြူစစ်ကြောင်းကမေလာ20ရက်တွင်ထုတ်ပြန်ထားသည်။ထို့အပြင်ဒေါနာတောင်ပေါ်နှင့်ကော့ဂရိတ်မြို့ရှိအကျန်းဖက်စစ်ကောင်စီ၏အောင်စေရစစ်ကြောင်းအားတိုက်ခိုက်ရန်ကရင်မျိုးသားအစည်းအရုံးကကရင်မျိုးသားလူမျိုးရေးတပ်မတော်နေမြေခံတပ်ရင်းများထုတ်သုံး၍အင်အားဖြည့်မိဟုတောင်ပိုင်းတိုင်းအမှတ်30တပြူဟာလက်အောက်ခံကြားဖြူစစ်ကြောင်းမှ
င်မျိုးသားလူမျိုးရေးတက်မရောကော်ဘရာဂျာတစ်စစ်ကြောင်းတို့ကအဓိကတိုက်ခိုက်နေပြီးအမှတ်30တပြူဟာမှကြားဖြူအပြင်အခြားစစ်ကြောင်းများကလည်းပူးပေါင်းတိုက်ခိုက်နေသည်ကရင်ပြည်နယ်ဒေါနာတောင်ပေါ်၌အကြမ်းဖက်စစ်ကောင်စီ၏အောင်စီရစစ်ကြောင်းနှင့်တော်လန်ရေးပူးပေါင်းတပ်တို့မေလ26ရက်ညပိုင်းတွင်တိုက်ပွဲပြင်းထန်နေကြောင်းသတင်းရရှိသည်ဒေါနာတောင်ပေါ်ရှိအောင်စီရစစ်ကြောင်းရှိရာဖျားကုန်းအနီး၌တိုက်ပွဲပြင်းထန်နေပြီးအကြမ်းဖက်စစ်ကောင်စီကမဆိုင်တုံးများဖြင့်အဆက်မပြတ်ပစ်ခတ်နေကြောင်းပြည်စစ်ရေးသတင်းရင်းမြစ်ကပြောသည်။နားထောင်ရတဲ့အတန်ကတော့မဆိုင်တန်တွေပဲအတွဲလိုက်ဖြုံဖြုံဆိုပြီးတော့ဖျားကုန်းသားမှာပဲခြားနေတာဟုပြည်စစ်ရေးသတင်းရင်းမြစ်ကပြောသည်။တိုက်ပွဲဖြစ်ပွားရာနေရာအနီးရောက်ရှိနေသောသူတဦးကလည်းတော်လန်ရေးအဖွဲ့တွေကဝင်ချရဲထင်နေ။ဟိုဘက်ကလည်းအတွဲလိုက်တွေနဲ့ချနေတာမိုးကလည်းအယမ်းရွာတယ်ဟုပြောသည်ထို့ပြင်မြောက်ရီမြို့ခံချို့ကလည်းလက်နက်ကြီးပစ်ခတ်တံများအဆက်မပြတ်ကြားနေကြောင်းလူမှုကွန်ရက်၌ရေးသားနေကြသည်အဆိုပါလက်နက်ကြီးပစ်ခတ်တံများကိုထိုင်းနိုင်ငံမဲဆောက်မြို့ကလည်းအတိုင်းသားကြားနေရသည်ဟုမြောက်ရီမြို့ကိုစစ်ကူပို့ရန်ဒုဗိုလ်ချုပ်မူကြီးဆိုဝင်းကိုရိုင်းကိုကဲသည်ဆိုနိုင်ငံတော်အဆင့်အောင်ဇေယျစစ်စင်ရေးဟုအမည်ပေး၍အင်အားရာထောင်ချီအသုံးပြုခဲ့သောစစ်ကြောင်းသည်မြောက်ရီအရောက်ချီတက်မည်ဟုကြွေးကြော်ခဲ့တော်လဲရက်ပေါင်း50ခန့်ကြာသည့်တိုင်ဒေါနာတောင်ပေါ်ရှိတောနောရေတခွန်အကျော်ဖျားကုန်းတွင်ရှေ့ဆက်မတိုးနိုင်ပဲပိတ်မိနေခြင်းဖြစ်သည်ကော့ဂရိတ်မြဝရီအာရှကုန်သွယ်ရေးလမ်းမကြီးသွားလာမှုပြတ်တောက်ပြီးနောက်ကုန်တင်ရင်များခရီးတင်ရင်များသည်ထို့ကော်ကိုလန်းနှင့်ကျဲဥရောင်လန်းများကိုပြောင်းလဲအသုံးပြုနေရပြီးအဆိုအားလမ်းများကိုပြုပြင်နေစေဖြစ်ကာယခုလိုလမ်းများပျက်စီးနေသောကြောင့်ကုန်သွယ်မှုကျန့်ကြာသည့်အပြင်လမ်းခရီးများလည်းပြတ်တောက်နေလျက်ရှိသည်ဟုရင်မောင်းများထံမှသိရသည်ထို့အပြင်ယခုလိုလမ်းပိုင်းများပျက်စီးနေခြင်းကြောင့်ကုန်သည်များနှင့်ဒေသခံများ၏လုံခြုံရေးစားသောက်မှုနှင့်ကျန်းမာရေးလူမှုရေးများထိခိုက်လာပြီးဈေးတက်လာကြောင်းကုန်သည်တဦးကပြောသည်ပျက်စီးပို့ရင်လမ်းကြောင်းကဘလို့မှအဆင်မပြေတော့ဘူးပုတ်တက်တဲ့ပျက်စီးတွေလည်းလမ်းမှာပဲပစ်လိုက်ရတယ်ကားခရင်က3000ဆိုရင်အခုဆို8000ထိရှိတော့အကုန်လုံးအရှုံးကြီးပဲကားတွေကလှုပ်ရှားရတာစိတ်ညစ်ပါတယ်ရခိုင်ကရင်မျိုးသားလူမျိုးရေးတက်မတော်တော်လန်ရေးပူးပေါင်းတက်နှင့်အကြမ်းဖက်စစ်ကောင်စီတက်အကြာတိုက်ပွဲပြင်းထန်သည့်အတွက်မြဝရီကော့ဂရိတ်အာရှလမ်းပြတ်တောက်သွား၍ကရင်ငင်းချမ်းရေးကောင်စီထိန်းချုပ်သည့်မြဝရီထုကော်ကိုးနာဘူးတောင်ပတ်လမ်းကိုပြောင်းလဲအသုံးပြုသွားလာနေကြရခြင်းဖြစ်သည်မိုးရသွန်းမှုများ၍မြဝရီထုကော်ကိုးတောင်တက်လမ်းများပျက်စီးနေပြီးကုန်သွယ်ရေးနှင့်ခရီးသည်ပို့ဆောင်ရေးယာဉ်များအနေဖြင့်လမ်းခရီးသွားလာမှုခက်ခဲနေကြောင်းမြဝရီဖားအန်ပြေးဆွဲနေသည့်ရင်မောင်းတကပြောသည်အဆိုပါထို့ကော်ကိုလန်းပိုင်းသည်မြေနီသားလန်းဖြစ်ပြီးနွေရာသီတွင်ဖုံထူထက်သည့်လန်းဖြစ်သလိုလက်ရှိမိုးရာသီကာလတွင်လည်းမိုးရာသွန်းနေ၍လန်းများပျက်စီးနေခြင်းကြောင့်ရင်မောင်းတဦးကယခုလိုပြောသည်နွေရုံးကတော့ဖုံထူပေမဲ့သွားလို့အဆင်ပြေသေးတယ်အခုမိုးရင်းဆိုတော့မိုးရွာတာနဲ့လမ်းကဘွက်ထပြီးမြေနီလန်းဆိုတော့မိုးရွာရင်ဘွက်ထတော့အဆင်မပြေဘူးကားတွေကအရန်များတော့ပိတ်နေတာလည်းရှိတယ်ညာဘက်ရောက်ရင်တောင်မိုးရွာလို့ကားတစ်စီးမှဆင်းမရဘူးခရီးတဲ့ကားတွေဆိုလဲညအေးရတယ်မိသားစုစားဝတ်နေရေးအတွက်အသက်နဲ့ရင်းပြီးမောင်းနေရတာက
ကရင် ပြည်နယ် မူတော် ခရိုင် တပ်မဟာ 9 နေမြေရှိ အကျန်းဖက်စစ် ကောင်စီ ၏ ကရီးကျိုးတပ် စခန်းမှ တပ်သားများ စခန်းမှ ဆုံးခွာကာ မေလ 22 ရက်နေ့တွင် လမ်းမှာ တိုက်ခိုက်ခံရတယ်လို့ သိရပါတယ် စခန်းမှ ဆုံးခွာသည့် အဆိုပါစစ် ကောင်စီ တပ်ဖွဲ့ဝင်များသည် တပ်မဟာ 9 နေမြေရှိ အကျန်းဖက်စစ် ကောင်စီ စခန်းကြီးဖြစ်တဲ့ ခေါပုတ်တပ် စခန်းသို့ ပြောင်းရွှေ့ဖို့ ဆုံးခွာသွားတာ ဖြစ်တယ်လို့ ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာ 9 သတင်းမြစ်ထံမှ သိရပါတယ် တိုက်ပွဲသတင်းနှင့် အကျန်းဖက်စစ်ကောင်စီ၏လူခွင့်ရေးချိုးဖောက်မှုများ KAU မူတော်သတင်းစဉ် အများပြည်သူများသိရှိစေရန်အတွက် မိမိတို့ KAU မူတော်ခရိုင်အမှတ် 9 တပ်မဟာ၏သတင်းနှင့် ပြန်ကြားရေးတာဝန်ခံမှ တိုက်ပွဲသတင်းနှင့် အကျန်းဖက်စစ်ကောင်စီ၏လူခွင့်ရေးချိုးဖောက်မှုများအား အောက်ပါအတိုင်းဖော်ပြအပ်ပါသည် 15 ရက်နေ့အထိ မိမိတို့အမှတ် 9 တပ်မဟာစစ်တီတော်များနှင့်အတူ မဟာမိတ်ပူးပေါင်းတပ်ဖွဲ့များနှင့် မိစ္ဆာအကျန်းဖက်စစ်ကောင်စီတို့အကြားတိုက်ပွဲပေါင်း 46 ကြိမ်ဖြစ်ပွားခဲ့သည် ထို့သို့တိုက်ပွဲဖြစ်ပွားရာတွင် အကျန်းဖက်စစ်ကောင်စီဘက်မှ 19 ဦးသေဆုံးပြီး 9 ဦးထိခိုက်ဒဏ်ရာရရှိသွားသည် တိုက်ပွဲဖြစ်ပွားမှုမရှိတော့ညာ အကျန်းဖက်စစ်ကောင်စီမှ ဝေရင်စစ်စင်စင်ရေးဖြစ်သည့် ဇက်တိုက်ဒရုန်း လက်နက်ကြီးရန်တန်းပစ်ခတ်မှုအား ဘုံသီးနှင့် အမြောက်ဆန်များကျေးရွာအတွင်းသို့ တမင်ရည်ရွယ်ပစ်ခတ်ခဲ့ရာ အပြစ်မဲ့ပြည်သူအင်အား 15 လုံးနှင့် စပါးကြီး 2 လုံးထိမှန်သွားခဲ့သည်